စီယော2022ခုနှစ်ဖေဖော်ဝါရီလတားပြင်းတဲ့တင်လာရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။သတင်းများတော့ညမောင်ကျေးရွာအထက်မှာရှိတဲ့တောင်းတံမတော်သက်စခန်းကို RCS တပ်ဖွဲ့မှထပ်မံကျူးကျော်တိုက်ခိုက်ခဲ့တဲ့သတင်း။နာမည်ကျေးရွာခံသူမိုင်းနေမိပြီးတရားရရှိခဲ့တဲ့ယခုတင်ဆက်ပေးသွားမယ့်တင်ရတော့ညောင်မောင်ကျေးရွာအထက်မှာရှိတဲ့တအားတမတော်တပ်စခန်းကို RCS တပ်ဖွဲ့မှထိမှန်ကျူးကျော်တိုက်ခတ်ခဲ့တဲ့တင်ပေးဖြစ်ပါတယ်ရှင်အာတမရောတမဟာနေစစ်ဒေတာကြောင်မဲမျိုးနဲ့ညောင်မောင်ကျေးရွာအထက်မှာရှိတဲ့အာတမရောတပ်စခန်းကို RCS တပ်ဖွဲ့ကဖေဖော်ဝါရီ9ရက်နေ့မှာထပ်မံပြီးတော့နေမီကြီးကျော်ထိုးစစ်ဆင်တိုက်ခတ်ခဲ့ပါတယ်။ RCS တပ်ဖွဲ့ဟာလွေရင်တောင်ကျော်ကနေအာတမရောရှိနေတဲ့ညောင်မောင်ကျေးရွာအထက်ဘက်ကိုထိုးစစ်ဆင်တိုက်ခတ်လာတဲ့အတွက်ည10:15မိနစ်ကနေ7:00ကြားမှာတိုက်ပွဲဖြစ်ပွားခဲ့တာပါ။2021ခုနှစ်ဖေဖော်ဝါရီ9ရက်နေ့မှာကြာရောက်တဲ့84နှစ်မြောက်ရှမ်းပြည်နယ်နေ့မှာ TNA နဲ့စီရေးပဏိပခရက်တန်နှစ်ဦးနှစ်ဖက်အကြားတရားဝင်ဆွေးနွေးနိုင်ရေးကိုကြိုးပမ်းဆောင်ရွက်သွားမယ်လို့ထုတ်ပြန်လိုက်တဲ့နေ့မှာပဲအားတမတော်ကိုကျူးကျော်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။နောက်တစ်ပုတ်အနေနဲ့နာမည်ရောခန့်တူမိုင်းနေမိပြီးဒဏ်ရာရှိခဲ့တဲ့တရင်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။တအားတမတော်တမဟာလေးစစ်ဒေသနမတူမျိုးနဲ့ပန်ချင်းအုပ်စုနာမည်ကျေးရွာနေအသက်62နှစ်အရွယ်တာအိုက်ပါဟာပြီးခဲ့တဲ့ဖေဖော်ဝါရီ4ရက်နေ့ညောင်ဆွယ်နဲ့ပိန်းလုံကျေးရွာကြားမှာမိုင်းနေမိပြီးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။တာအိုက်ပါဟာဖေဖော်ဝါရီ4ရက်နေ့မနက်9နာရီဝန်းကျင်မှာညောင်ဆွယ်နဲ့ပိန်းလုံကျေးရွာကြားမှာရှိတဲ့သောတနီယာကဟင်းတီဟင်းရွက်ခုပြီးအပြန်လမ်းတနီယာမှာမိုင်းနေမိခဲ့ရာကနေသူ့ရဲ့ဘဲဘက်ချမ်းကနာလက်ခြေထောက်နဲ့ညာဘက်ချမ်းကပေါင်တို့မှာထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဒဏ်ရာရရှိသူကလီစုလူမျိုးဖြစ်ပြီးသူ့ကိုတအားသမတော်စေတဖွဲ့ကစေကုတပေးလျက်ရှိနေပါတယ်။မိုက်ပေါက်ကွဲတဲ့နေရာဟာပြီးခဲ့တဲ့2020ခုနှစ်ဒီဇင်ဘာလမှာ RCS တပ်ဖွဲ့က SSPP နဲ့ TNA တို့ကိုမကြောက်ခဏလာရောက်ကျူးကျော်တိုက်ခိုက်ခဲ့တဲ့နေရာဖြစ်ပြီးဒေသခံတထောင်နီးပါးခန့်ကနမ်တူမျိုးပေါ်တို့ထွက်ပြေးသိမ်းရှောင်ခဲ့ပါတယ်။ဒီကနေ့တင်ဆက်ပေးသွားတဲ့သတင်းကတော့ဒီလောက်ပါပဲ။ကျေးဇူးနားဆင်ပေးကြတဲ့မိဘပြည်သူများအားလုံးကိုစိတ်နှပြကျန်းမာရှုမှတ်ကြပါစေရှင်။ကျမလူလိုက်ညူပါ။